အားလုံးမဲ့မင်္ဂလာညချမ်းပါရှင်အခုဆိုရင်ည7နာရီထုံးနေပြီเนาะကျွန်မမနာသေးပါဘူးရေလည်းမချောရသေးပါဘူးရှင်အခုစိုင်ခွဲများအားလုံးကိုတောင်းပန်ချင်တာပါကျွန်မရဲ့စိုင်သစ်ဖွင့်ဖုန်ကြီးတရားနာပွဲကိုစိုင်ခွဲများနဲ့အတူမိသူတူတယောက်ကိုမှကျွန်မမဖိတ်လိုက်ပါဘူးเนาะငယ်ပေါင်းဖြစ်တဲ့မတ်ဝင်းမိနဲ့ခင်မိုးတို့ကိုလည်းကျွန်မမဖိတ်ပါဘူးရှင်ကျွန်မကခေါင်းဆောင်ဖြစ်နေတဲ့အတွက်အားလုံးကိုဖိတ်လိုက်ရင်လက်ဆောင်တွေအများကြီးလာပေးနေမှာဆိုရင်လို့ပါအာနာတာပေါ့နော်ငွေစည်းတွေမလဘူးဖြစ်နေတဲ့အချိန်မှာအားလုံးရဲ့စိတ်ထဲမှာမပျော်ဘူးဖြစ်နေတယ်ဆိုတာကျွန်မသိပါတယ်ဒါကြောင့်တော့ဘသူကမှဖိတ်ပြီးဒုက္ခမပေးတော့ဘူးဆိုလို့မဖိတ်ဖြစ်တာပါရှင်ကျွန်မရဲ့တူလေးတယောက်ကတော့အာရေးတဲ့စိုင်သစ်ဖွင့်ပွဲကိုဖဲချိုးဖြတ်တာမျိုးလုတ်ပါလားတဲ့ကျွန်တော်လာစီစဉ်မယ်လေတဲ့အာကြီးလုတ်ရင်တော့အယံကိုစီမှာတဲ့ကျမ no ဒါမျိုးလှုပ်ဘတော့မှမလှုပ်ဘူးအဲ့ဒီပတ်စံကိုအကုန်လဲမခံဘူးဟဲ့နင်းရဲ့အတော်ကျုပ်ကလေနာမည်ကြီးပြီးသားဒီထက်နာမည်ကြီးဖို့မလိုတော့ဘူးအေးဖေချိုးဖို့ဦးစီပေါင်းနေဒီလိုမျိုးလွတ်နေရအောင်ကျမကရုပ်ရှင်ရိုက်နေမှာမဟုတ်တာဒီလိုမျိုးအလုပ်လုပ်နေရမယ့်ငွေကိုကျမအကုန်လူပစ်မယ်နှစ်သုံးဆလဲပို့ပြီးလူလိုက်မယ်ကျမရဲ့တူလေးကဒီဇိုင်းဖွင့်ပွဲကိုအင်မတန်မှစီကားအောင်လုပ်ချင်တာပေါ့ကျမရဲ့ဒီကွန်ဒိုရဲ့ဒီဇိုင်းအခုဆိုင်ခန်းရဲ့ဒီဇိုင်းကိုမော်ဒန်စတိုင်လေးနဲ့လုပ်ထားတာကိုသူကြွားချင်လို့လေကြွားလဲကြွားချင်စရာပါတကယ်လဲကျမစိတ်ကြံတ်မှုအပြည့်ရတယ်တကယ်တော်တယ်ဒါကြောင့်သူကအရန်စီကားအောင်လုပ်ချင်ပြီးတော့သူ့ရဲ့အစွမ်းအစလေးတွေကိုလူမြင်အောင်ပြချင်တာသူကုမ္ပဏီနာမည်နဲ့ဖုန်းနံပါတ်ကဒီမှာပါသူကအဲ့ဒီဆောက်လုပ်ရေးကုမ္ပဏီက CEO ပါရှင်သူလက်ရာကိုတော့ကျမရဲ့အခန်းတက်တည်ပဲဖြည်းဖြည်းချင်းကြည့်သွားလိုက်နော်ဒီဇိုင်းတွေလိုချင်ရင်လည်းလာပြီးကြည့်လို့ရတယ်နော်ကျမရဲ့ဒီဇိုင်းဖွင့်ပွဲကိုအချင်းယုံလေးနဲ့ကျမတို့မိသားစုဝင်ဖြစ်တဲ့ရှမ်ဖုံဖရားကိုပဲပြင်ဖိတ်ပြီးတော့မင်္ဂလာတရားနာယူပြီးနေစွန်းလူနဲ့လူအပ်တဲ့ဟာလေးတွေကိုနဲ့ဆောင်ရွက်လိုက်ပါတယ်ရှင်ကျမတို့ရဲ့ရှမ်ဖုံဖရားရန်ကုန်မှာရှိနေလို့တော်သေးတယ်သူကအရန်ကြုံခဲ့ပါတယ်ဒီဖုံဖျားကတစ်တီးစွန်ပဲဖုံပြီးတော့နေတဲ့ဖုံဖျားမျိုးပေါ့အာယုံကအရန်ကောင်းပါတယ်အာယုံနဲ့ပေးသမျှရေရာတွေကလည်းအရန်စွမ်းပါတယ်ရှင်ကျမရဲ့ဆိုင်တဲ့မြင်္ဂလာကိုဒီလိုတစ်တီးစွန်ဖုံပြီးတော့တကူအရန်ကြီးတဲ့ဖုံဖျားကဆိုင်ကိုကြွပေးတာနဲ့တယ်အရန်ပြည့်စုံပြီးမြင်္ဂလာအဖျားဖျားနဲ့ကံကောင်းခြင်းအထွတ်ထိပ်ကိုရရှိမယ်ဆိုတာသိချပြီးသားမနှက်ဖြန်6ရက်နေ့တနင်္ဂနွေအောင်ဓာတ်ကိုယူပြီးတော့ခொနည်းသာရမီအားလုံးကိုထမင်းကောင်းကောင်းလေးထမင်းဘူး950လူပါမယ်ရှင်ထမင်းဘူးကို6ရက်နေ့7နာရီကျရင်စပြီးဝေမယ်နော်အယုတ်အမြတ်အလတ်မရွေးအားလုံးကိုဖိတ်ခေါ်ပါတယ်ရှင်စနစ်တကျတန်းစီပြီးတော့ယူပေးကြပါရှင်ကိုနန္ဒထောပထမင်းဗမာကျက်နဲ့เนาะစီဘီကျက်နဲ့မဟုတ်ဘူးเนาะပွဲပေါင်း150ပါကုန်းထက်ကျက်စီထမင်းကပွဲပေါင်း350ပါကျက်ရှာစောဒံပေါက်က50ပွဲပါစုစုပေါင်း950အားလုံးပဲပျော်ရွှင်ချမ်းမြေ့ကြပါစေအားလုံးပဲကံကောင်းကြပါစေရှင်